Ryan game ni ni bin lu chu lai bare ko ni ma ro brother lu di ye dai be neo bi even ye duriya jin free tong ni le yau hi lai be phit bare no ni ne le ferin ye neo bi skin ho webo twa coin ni lu ni ba si de da ja mu lu lu a de coin ni ho free tong ni ne wo yu ma be phit bare a lo skin webo free tong ni ya hon lou de niya ma le chino ni ne ga da google play point ni shi de pi yan naw ma pepe de ma so lu shin le da free money de shi de bare ko ro play point ni ne le da de dollar ne chino ni ne diamond ni wo ji me diamond chino diamond lo 50 wo ji lai me bya ကျန်တဲ့ diamond တွေကိုတော့ကျွန်တော်အနေနဲ့ဒါ PayPal ထဲမှာရှိရဲ free money နေနဲ့ပဲထည့်လိုက်တော့မယ်အဲ့တော့ကျွန်တော်အနေနဲ့ကအခု diamond 55လုံးရပြီ play တော့ငံအတွက် reach တော့ကတော့ diamond 50အပြည့်ရပါတယ်အဲ့တော့ play point အနေနဲ့လဲလို့ရတဲ့ဒေါ်လာနဲ့ကျွန်တော်အခု diamond ဝယ်ပြီးပြီဒါကြောင့်မလို့ PayPal ထဲမှာရှိရဲ free money တွေနဲ့ကျွန်တော်လိုအပ်တဲ့ diamond တွေထည့်ပြီးတော့ဝယ်ရအောင်ဗျfree တောင်ကဒိုင်မွန်ဝီလီပတ်ပါဝယ်ခါမှာဒါ free တောင်ကပြည့်ရမယ်ဆိုတော့ကျွန်တော်ဒိုင်မွန်ဝီလီပတ်ဝယ်လိုက်တယ်ဒိုင်မွန်100လဲ reset ရတယ်ပေါ့နော် brother အနေနဲ့လည်းဒီ PayPal free money တွေရချင်တယ်ဆိုလို့ရှိရင်ပြည့်ရတော့မှာ play point တွေကိုပေါ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel ထဲမှာဒါတင်ပေးထားပါတယ်အဲ့ဒီမှာကျွန်တော်အနေနဲ့လည်း brother တို့ဒါတဆင်ချင်းညီပြောပြပေးရတယ်ဗျเนาะတေချာလေးပြောပြပေးရတယ်အဲ့တော့သွားရောက်ပြီးတော့ချီချူနိုင်ပါတယ်diamond นี่ဖြည့်ပြီမလို့ကျွန်တော်အနေနဲ့ဒါ gain နဲ့ဝင်လိုက်တယ် brother တို့မြင်တဲ့အတိုင်းပဲ diamond wheel ball လည်း edit ဖြစ်သွားပါပြီပြီးတော့ diamond นี่လည်း reach ဖြစ်တာဖြစ်တဲ့အတွက် free token นี่လည်းအပြည့်ရမှာပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ free token နဲ့မှာ diamond 250သောင်းမယ်လို့ပါလာဖြစ်တဲ့အတွက် diamond 250ကိုအရင်ဆုံးသွားသုံးလိုက်မယ်ဗျ Okay brother တို့ diamond လေး250သုံးပြီးတော့ skin လေးယူလိုက်ကြရအောင်ဟဲ့ diamond နဲ့အတူတူမျိုးဖြစ်တယ်တို့ကျွန်တော်အနေနဲ့ဒါ premium surprise ပေါ့နော်တနည်းအားဖြင့် free token တွေအကုန်လုံးသွားယူမယ်ပြီးရင် free token တွေနဲ့ဒါမဲဖောက်မယ်ပြီးလို့ရှိရင်တော့နောက်ဆုံးအနေနဲ့ skin ကိုအတူတူယူလိုက်ကြရအောင်ဗျာဟဲ့ brother တို့ save ကပဲတန်းလေးလိုက်ရအောင်ဗျာဟာဟဲ့ရောင်ဟေး skin တော့ပေါက်တယ်ဘာကြီးလဲကွာအီလိုက်ကြီးလည်းမသိဘူးဟဲ့ရောင်ဟေး coin ကိုတစ်ချက်ချိုးလို့နော် coin ရ၈ coin နဲ့၃ coin နဲ့ဟာတိုင်ပတ်ပြီခွန်ရတော့တထောင်ရပြီ brother တို့ဒါတော့200လိုးနေတယ်အဲ့ဒီ200ကိုတော့ကျွန်တော်တစ်ခါသေးပဲမြင်မြန်လေးလှည့်လိုက်တော့မယ်ဗျဟာဟေးအောင်ဟေး free roam လဲကုန်ကုန်ပြီလို့ဒါမှမဟုတ်ခွန်ရ1024ပဲရှိသေးတယ်ဟေးအောင်ဟေးဒုက္ခပါပဲကွာကဲမတတ်နိုင်ဘူးဗျာတော့မစကင်လိုချင်းတွေကိုလည်းရှိရဲ့ diamond တွေပဲတုံးလိုက်ရတော့မှာပဲကဲ diamond တွေဘယ်လောက်လောက်ကုန်လဲမသိဘူးသူများနေဆိုလို့ရှိရင်ဗျာအခါ60ပြင်ပိုးမလဲရအောင်ကျွန်တော်အနေနဲ့ကတော့တော်တော်လေးကန်ဆိုးတယ်လို့ပြောလို့ရတယ်ဟာကြီးအောင်ရအောင်ဟေး emote တွေပဲကြာနေတယ်ဟာ what the hell ဟေးအောင်ဟေးကြီးအောင်လေး emote တွေပဲနှစ်ခါလောက်ရှိပြီးပေးနေရနောက်တစ်ခုကဲဘာပေါ့မှလဲကွာအုံးဟွာဟာဟေးအောင်ဟေး emote ဆုံးကကြီးအောင်ကွာ emote တစ်ခုမှ၈ coin ပဲရတာကွာ၃ခုဆိုတော့24 coin diamond 300ဟာဟေးအောင်ဟေးသေးတယ် brother တို့ဟေးကျွန်တော်ကတော့ဒါမုန်းတော့ဂျင်းနေခန်းနေရပြီပေါ့နော်ဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်အဆုံးနေဆက်ပြီးတော့ဖောက်ကြည့်လိုက်မယ်ကဲ skin တော့ရမယ်လို့ထင်ပါတယ်ဟေးအောင်ဝေးနှစ် coin ထက်လို့နေတယ်ဟာဟေးအောင်ဝေးဒုက္ခပါပဲကွာ diamond တွေကထက်တော့မပြန်ပြီအေးသေးစမ်းသွားပါပြီကွာနောက်လာ link collector ဝယ်ဖို့တော့ဆူလာတယ် diamond တွေကွာကဲ coin လည်းပြည့်သွားပြီ skin လည်းရတော့မှာပြီးတော့ brother အနေနဲ့ဘယ်နှခါလောက်လှည့်ရလဲတော့မသိဘူးကျွန်တော်အနေနဲ့ကတော့60နဲ့မှ9ခါလောက်တော့လှည့်လိုက်ရတယ် bro တွေအရန်နေရန်နေကိုကန်အောင်နေပါပြီလို့ဒါတော့တော်သေးတယ် brother တို့ရေထည့်တဲ့ diamond က free diamond မို့လို့60နဲ့ကိုပဲထည့်ပြီးတော့လိုတဲ့ diamond တွေကိုလည်းထပ်ပြီးတော့ထည့်အောင်မယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့မွဲဖို့ပဲရှိတော့ brother တို့ရေကဲဘာဖြစ်ဖြစ်ဗျာ skin ရပြီဆိုတော့ကျွန်တော်အနေနဲ့ဂျင်းနဲ့သွားပြီ brother အနေနဲ့လည်းဒါဆုံးနေကြည့်ကြည့်ပေးလို့အားလုံးကိုကျေးဇူးထူးပဲတင်တယ်ပြီးတော့နောက်တစ်ခုက brother အနေနဲ့ကျွန်တော်ရဲ့ video လေးတွေကိုကြည့်လို့ရှိရင် VPN လေးခံပြီးတော့ကြည့်နေကြပါလေ VPN လေးနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော် supporting page နဲ့တူတူပါပဲကျွန်တော်အနေနဲ့လည်းအရန်ရန်ကိုပျော်မိပါပါကျေးဇူးတင်ပါတယ်